အားလုံးပဲမင်္ဂလာပါ ပေဖူးမိုင်း Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ဆရာအောင်သိန်းရဲ့အထွေစကားများအပိုင်းတွေကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အစီအစဉ်လေးကိုစလိုက်ကြရအောင်ပါဆရာအောင်သိန်း၏အထွေစကားများအပိုင်းနှစ်မွတ်တိတ်သောနှလုံးသားများမြည်သည့်ကြောင်းဆရာမတပည့်များတသက်လုံးသုံးမကုန်အောင်ပညာတုတ္တတွေကိုပေးလိုက်နိုင်တာမဟုတ်ပါဘူး။ကျောင်းသားရဲ့နှလုံးသားကိုမွတ်သိမ့်လာအောင်လုပ်နိုင်တဲ့သူသားလင်အတော်ဆုံးသောကျောင်းဆရာဖြစ်တယ်လို့ဆာရစ်ချက်လီဗင်စတုန်းဆိုတဲ့ပုဂ္ဂိုလ်ကမိန့်ခဲ့ဘူးလေ။ဒီအချက်ကိုကျွန်တော်ကလက်လိုက်လည်လည်သဘောတူပါတယ်။ပညာမွတ်သိမ့်လာသူတယောက်ကပညာကိုသူ့ဘာသာသူရှာလာပါလိမ့်မယ်။ပြင်းပြင်းထန်ထန်စီးပူးလာပါလိမ့်မယ်။သူ့ဘဝအတွက်လည်းစိတ်ချလောက်ပြီးဖြစ်ပါတယ်။ပညာလိပ်ပြစာတင်ခြင်းဆိုတာကဆရာကဖြည့်ဆွတ်ထွက်သွင်းပေးရတာမှန်ပေမဲ့တပည့်ရဲ့ပညာလိပ်ပြနိုးလာအောင်မလုပ်နိုင်ဘူးဆိုလို့ရှိရင်တကယ်အောင်မြင်တယ်လို့မဆိုနိုင်ပါဘူးပညာအမွေအရေးကြီးဆုံးအမွေကတော့ပညာအမွေပါပဲအဲ့ဒီပညာအမွေမှာတောင်မှဇာရိတအမွေအရေးအကြီးဆုံးအကုန်ခြုံပြောလိုက်ရင်ဖရာဟောကိုပြန်ရောက်လာတယ်တိလတမာတိပညာသူကြုံဖြစ်ရခြင်းရဲ့အကြောင်းအရင်းသူကြုံဖြစ်ခဲ့တဲ့ကိစ္စဘာကြောင့်ဖြစ်ခဲ့ရသလဲ၃ချိန်အင်္ဂလိပ်နဲ့စစ်တိုက်တာ၃ချိန်စလုံးရှုံးတယ်ဘာဖြစ်လို့ရှုံးလဲပညာမတက်လို့ရှုံးတာဒါပဲဗန်ဒူလာလောက်မျိုးချစ်စိတ်ရှိအောင်မလားဗန်ဒူလာထက်ဘသူတက်တီကောင်းအောင်မလဲဟိုကဒုံးဆိုပြလိုက်တော့တေရောကိုကမှပြန်မဒုံးနိုင်မယ်ခံရတာပေါ့အရေးအချင်းနဲ့ရက်ကျွန်တော်သားလူငယ်တွေကိုလေးလာတင် जा ပေးရမယ်ဆိုရင်လူငယ်တွေကိုအရေးချင်းနဲ့ရက်နဲ့ပြည့်စုံအောင်တင် जा ပေးမယ်အဲ့ဒါတွေကနံပါတ်1တတိကောင်းအောင်နံပါတ်2ကိုယ်ပိုင်ဉာဏ်သုံးထက်အောင်နံပါတ်1အနေနဲ့တတိကောင်းအောင်ဆိုတာကလက်သီးချင်းထိုးဖို့အောင်ရိုက်ဖို့နှက်ဖို့အောင်တည်ရဲတည်ရဲအောင်ဆိုတဲ့ကာယဆိုင်ရာတတိမျိုးကိုဆိုတာမဟုတ်ဘူးမမှန်တာကိုမလုပ်ဘူးမတော်တော့ပါမရှိစေရဘူးစီးစိမ်ချမ်းသာကိုမမောပြီးတော့မတော်တာကိုမလုပ်ဘူးရှာဖို့မှမျက်ပေါက်ချင်ပေါက်ပါစေတော့မဟုတ်မတရားတဲ့နီးနေတော့ထမင်းရှာမစားဘူးဆိုတဲ့ဇာရိတတတိမျိုးကိုဆိုလိုတာနံပါတ်1အနေနဲ့ကကိုပိုင်ညာသုံးတက်အောင်လေ့ကျင့်ပေးမယ်ဆိုတာကတော့ကိုပိုင်ညာနဲ့အမားအမှန်ကိုချင့်ချိန်တက်အောင်လေ့ကျင့်ပေးလိုက်ခြင်းပဲကိုပိုင်ညာသုံးနဲ့အလေးမဖွင့်ဖြူရင်လူငယ်တွေမှာအန္တရာယ်ကြီးတတ်တယ်ဘဝတတိမွေးရပါအောင်တော့ချုပ်ရင်းမှုမရှိရင်လူတွေဟာဘသူထက်ဘသူကားမှပိုပြီးတော့ညံမကောင်းကြဘူးတတိကောင်းတဲ့လူတတိပြိုးထောင်ရာခေါင်းမှန်းသိတဲ့သူကြာရှည်ခံအောင်လေ့ကျင့်နိုင်တဲ့သူကဆံမေးပွဲလိုအသေးဖွဲကိစ္စမျိုးမှသာမဟုတ်ဘူးအရာရာမှာအောင်မြင်နိုင်ကြတာပါပဲအုံနောက်စိန်ခေါ်မှုလက်ဝဲကြိုးဝိုင်းတတိမျိုးဆိုတာကလောက်ဝေထိုးနိုင်ချိန်လောက်မှပဲလိုအပ်တာလောက်ဝေထိုးနိုင်တဲ့အချိန်တောင်ထိပဲလိုအပ်တာအုံနောက်စိန်ခေါ်မှုကိုလက်ခံဝန်းတဲ့တတိဆိုတာကတည်တဲ့အထည်ကိုတုံးဆွဲကြရမှာယုံကြည်ချက်ကိုစွန့်လွတ်ဖို့အမှန်တရားအတွက်ဥစ္စာစည်းစိမ်အချွေအယံစွန့်လွတ်ဖို့အတွက်သာတတိလိုအပ်တာမဟုတ်ဘူးယုံကြည်ချက်တစ်ခုကမှားလာတယ်လို့ထင်လာရင်စွန့်လွတ်ဖို့တောင်မှတတိလိုအပ်တယ်ဇာရိတနဲ့တတိတတိရှိတဲ့လူဆိုးရယ်လို့ရှိနိုင်တယ်ဒါပေမဲ့တတိမရှိတဲ့သူရဲကောင်းရယ်လို့ဘယ်တော့မှမရှိဘူးမကောင်းမဲရင်းနိုင်တယ်မရဲဘဲနဲ့တော့မကောင်းနိုင်ဘူးဒါကြောင့်မင်းတို့လည်းကောင်းချင်ရင်ရဲကြအရှုံးကိုရင်ဆိုင်ဝင့်ခြင်း1920ကနေ1940လောက်ထိမြန်မာပြည်မှာအမှုထမ်းခဲ့တဲ့အင်္ဂလိပ်လူမျိုးအိုင်စီမတ်ဝန်ထမ်းနှစ်ဦးရဲ့မှတ်တမ်းတွေမှာဘောလုံးဘွဲနဲ့ပတ်သက်ပြီးတော့မြန်မာလူမျိုးတို့ကရဲရင်ကြတယ်တဲ့သို့တော့အရှုံးကိုရင်ဆိုင်ဝန်တော်တတိတော်နေပါကြတယ်တဲ့တတိရှိသူတွေဖန်တီးထားတာလောကကြီးတစ်ခုလုံးကိုတတိနဲ့ဖန်တီးထားတာတတိရှိတဲ့လူတွေကဖန်တီးထားတာအရေးချင်းတကားတို့ရဲ့စင်မြင့်တတိဆိုတာကအရေးချင်းတစ်ခုမဟုတ်ဘူးအရေးချင်းတကားတို့ရဲ့စင်မြင့်ပဲဘာမှမဖြစ်နိုင်တဲ့သူ
တတိမရှိတဲ့သူဟာဘာမှမလုပ်ဝင်ဘူးဘာမှမလုပ်ဝင်ရင်ဘာမှမဖြစ်တော့ဘူးဒါကြောင့်တတိဆိုတာကအရာရာတိုင်းရဲ့အကြောင်းခံကြီးဖြစ်တယ်ဆိုတာကိုသိချာသဘောပေါက်ထားတဲ့ ਨੇ တတိနဲ့ပတ်သက်ပြီးတော့စပိန်လူမျိုးစာရေးဆရာကြီး Sovereignty ပြောခဲ့တာကိုသတိရလိုက်မိတယ်သူပြောတာကစည်းစိမ်ဥစ္စာဆုံးရှုံးရင်များစွာဆုံးရှုံးတယ်ခင်မွန်ကောင်းတယောက်ဆုံးရှုံးရင်ပို့ပြီးတော့ဆုံးရှုံးရတယ်တဲ့ဒါပေမဲ့တတိဆုံးရှုံးသွားရင်ကအကုန်လုံးကုန်ပါပြီလေတဲ့စွမ်းအားတတိစွမ်းအားတတိရှိတဲ့သူကတတ်မဲ့ပစ္စည်းနဲ့ရံမဖြစ်ဘူးနောက်ပြီးတော့တလိမ့်ဆန်နဲ့လည်းရံမဖြစ်ဘူးကလေးတွေနဲ့လည်းရံမဖြစ်ဘူးနောက်တော့ဘသူနဲ့မှလည်းရံမဖြစ်ဘူးဒီထက်ရင့်လာရင်တော့အမျက်ဒေါသနှေးသွားတယ်တလိမ့်ဆန်တို့ကလေးငယ်တို့လိုလိုအပ်လို့ဆုံးမရင်လည်းရိုက်အောင်နှစ်အောင်တော့အမျက်ဒေါသနဲ့ရိုက်နေခြင်းမပြုတော့ဘူးတဲ့တတိရှိရင်နေရာယူပါလောကကြီးမှာပေါ်ပေါက်လာတဲ့ကောင်းမြတ်သောအရာဟုသမျှကကာယတတိဇာရိတတတိနှစ်မျိုးလုံးရှိတဲ့သူတွေဖန်သီးခဲ့တာဖြစ်တယ်ဒါကြောင့်လောကကြီးတစ်ခုလုံးကလည်းတတိကောင်းတဲ့သူတွေကိုသာလျှင်ဩဘာပေးကြတယ်လောကကြီးမှာတတိကောင်းတဲ့လူတွေတွေ့တာလျှင်နေရာရှိတယ်တတိရှိရင်ရှိတပါတတိမရှိရင်နောက်ဆုံးပါနေရာဖယ်ပြီးပါတစ်သားတဲကိုတန်ချုံရိုက်သွင်းလိုက်တော့ဝင်သွားတာဟာတစ်သားကပြောလို့မာတဲ့တန်ချုံအတွက်နေရာဖယ်ပေးလိုက်ရတာဖြစ်ကြောင်းကိုသတိပြုပါမင်းဟာမာသလားပြော့သလားမာရင်နေရာယူပါပြော့ရင်တော့နေရာဖယ်ပေးလိုက်ပါစိတ်အလိုမလိုက်မှမှုအမေရိကန်ခရီးရန်ဖုန်းတော်ကြီးအာဒီဟစ်ကော့ပြောဘူးတဲ့စကားလေးဟာတည်ပြီးတော့မှတ်သားဖို့ခေါ်တယ်အောင်မြင်မှုဟူသမျှရဲ့တောချက်ကစိတ်အလိုကိုမလိုက်မမှုပေသည်တင့်ကိုတင်တာလျင်ထိန်းသိမ်းနိုင်စွမ်းရှိပါသည်တင်သည်ပညာတတ်တယောက်ပေသည်ထိုအချက်ကင်းမဲ့နေပါလျင်မူတခြားဘာတွေကိုပဲတက်နေတက်နေအချင်းဤသာပဲတဲ့နေရတာကလည်းတတိတည်ရတာမှတတိမဟုတ်ဘူးနေရတာကလည်းတတိပဲတေးရတာမှကြောက်စရာကောင်းတာမဟုတ်ဘူးနေရတာကလည်းကြောက်စရာကောင်းတာပါပဲအုံနောက်ခရောင်းကြိုက်ပါတတိကောင်းရမယ်ဘလို့တတိလဲစိန်ခေါ်ရဲတဲ့တတိဖြစ်ရမယ်အုံနောက်ခရောင်းကြိုက်တာနော်လူခရောင်းကြိုက်တာကူလီပဲဖြစ်မှာပေါ့အုံနောက်ခရောင်းကြိုက်မှခေါင်းဆောင်ဖြစ်မှာအဲ့ဒီအုံနောက်ခရောင်းကြိုက်တာမှလည်းရေရှည်ခန်းတဲ့တတိမျိုးဖြစ်ရမယ်အဲ့ဒီတတိကိုဇွဲလို့ခေါ်တယ်အဲ့ဒီဇွဲကဘယ်မှာပြန်ဖြစ်တယ်လဲဆိုရင်ခုနကပြောခဲ့တဲ့ကြီးပွားရမယ်ဆိုတဲ့ယုံကြည်ချက်အဲ့ဒီဥစ္စာကနေဇွဲကိုပြန်ထိန်းတယ်စိန်ခေါ်မှုကိုလက်ခံခြင်းကြီးပွားအောင်မြင်ခြင်းနဲ့သူကစိန်ခေါ်ခြင်းကိုလက်ခံနိုင်ရမယ်စိန်ခေါ်ခြင်းကိုလက်ခံနိုင်တဲ့တတိမရှိဘူးဆိုရင်မကြီးပွားခြင်းနဲ့စိန်ခေါ်တဲ့ဥစ္စာကိုလက်ခံနိုင်တဲ့တတိရှိမှဂုံဂုံပြောလိုက်မယ်ဓာတ်သွေးတယ်ဆိုတာကြောက်တုံးပေါ်မှာတွေးရတာဂရိပါပေါ်တွေးလို့ဓာတ်ကထက်တာမဟုတ်ဘူးစိန်ခေါ်တာကိုလက်ခံနိုင်မှအောင်မြင်တာအောင်မြင်ခြင်းနဲ့ဆိုလို့ရှိရင်တိုက်ပွဲရှိရမယ်ဘာတိုက်ပွဲမှမရှိဘဲနဲ့ငါအောင်မြင်တယ်ဆိုရင်အယူဖြစ်နေမယ်ရင်းဆိုင်မှာတညင်းနည်းတညူညူနဲ့ငါတော့ကန်ဆိုးတာပဲလို့အောင်မြင်နေရင်အဲ့ဒီလူတကယ်ကန်ဆိုးပြီလို့သာအောင်မြင်ပြီတော့လောကကြီးမှာရှုံးလို့ထွက်ပြေးရင်တသက်လုံးပြေးပြီးတော့အောင်မြင်မှုဘယ်တော့မှမရဘူးထွက်ပြေးတဲ့ကောင်ကဘယ်တော့မှနိုင်ရုံမရှိဘူးရင်ဆိုင်နိုင်တဲ့ကောင်ကမှနိုင်တာရေစုံနဲ့ရေစံစိတ်ဟာမကောင်းမှုမှပျော်မွေ့တယ်လို့ဆိုခဲ့တယ်မဟုတ်လားမကောင်းမှုဘက်ကိုလိုက်သွားတာဟာရေစုံမှာအလိုက်တင်မျောပါသွားတာမဟုတ်လားဘာမှမပင်မမှုကောင်းရာကောင်းမှုကိုလှုပ်ရဲတာကတော့စိတ်ရဲ့အလိုဆန္ဒကိုစန့်ကျင်ပြီးတော့လှုပ်ရတာမွေလျော်မှုကိုစွန့်ပစ်လိုက်ရတာဒါကြောင့်ရေစံကိုလိုက်ရတာပဲရေစုံအပေါင်းအသင်းတွေကိုရှောင်ပြီးတော့ရေစံအပေါင်းအသင်းတွေနဲ့တွဲဖက်ဆန်းတက်နိုင်အောင်ကြိုးပမ်းကြသင့်တယ်ငယ်တုန်းမှာကိုကိုကိုခိုင်းမှာငယ်တုန်းမှာကိုကိုကိုမခိုင်းရင်ကြီးလာရင်သူများခိုင်းတာခံရတတ်တယ်ကိုကိုကိုမကြိုးလို့ရင်သူများကိုကြိုးလို့အောင်ဘယ်တော့မှမခိုင်းနိုင်ဘူးမိမိကိုမိမိမအောင်နိုင်သမျှကာလပတ်လုံးလောကကြီးကိုမအောင်နိုင်ဘူးဆိုတာပုံတည်ယုံထားပါစိတ်ပြက်ပေမဲ့
လက်မပြတ်ပါနဲ့စိတ်ပြတ်ပေမဲ့လက်တော်ဘယ်တော့မှမပြတ်နိုင်နဲ့စိတ်ပြတ်လက်ပြတ်ဆိုတာမျိုးမလုံနိုင်နဲ့ဆိုလိုတာကတော့လေးကျင့်ကြိုးပမ်းနေမှုကိုရှော့မဖြစ်လိုက်ပါနဲ့ဟုတ်ကဲ့ဆရာအောင်တင်းရဲ့အတွေ့အကြုံများအပိုင်းတွေကိုဒီနေရာလေးမှာပဲရက်လိုက်ပါရစေအားလုံးပဲပုံရွေးလာတော်မူတဲ့ပြန်များကိုပိုင်ဆိုင်ကြပါစေ။